Hi, အားလုံးဝေမင်္ဂလာပါ။ဒီနေ့တော့3မိနစ်ရင်ွယ်ဦးအပြည့်လေးတစ်လုံးကိုပြုပြင်ကြည့်မှာဖြစ်ပါတယ်။ Take Uni YouTube Channel ကနေမွေထွေးစွာကြိုဆိုပါတယ်။ဒီမှာ3မိနစ်ရင်ွယ်ဦးအပြည့်လေးတစ်လုံးရောက်လာပါတယ်။ဒါကိုမီကြိုလေးထိုးပြီးတော့စမ်းကြည့်မှာဖြစ်ပါတယ်။မီကြိုလေးထိုးလိုက်ပါပြီ။မီခလုတ်လေးဖွင့်လိုက်ပါမယ်။ပြီးဒီနေ့ဦးရဲ့ခလုတ်လေးဖွင့်ကြည့်မှာဖြစ်ပါတယ်ဒီမှာမီးမလင်းဦးဖြစ်နေပါတယ်ပါဝါမလာဦးဖြစ်နေပါတယ်ဒါဆိုရင်ကျွန်တော်ပြန်ပြီးတော့ပိတ်လိုက်ပါမယ်အဲ့တော့ပထမဦးဆုံးဒီအထိုင်ကောင်းတဲ့ရလားဆိုတာကိုစစ်ဆေးကြည့်မှာဖြစ်ပါတယ်မီတာကိုအတန်းကြီးစကေးမှာထားလိုက်ပါတယ်ဒီနောက်အတန်းကြီးစကေးမှာထားလိုက်တာဖြစ်ပါတယ်။ဒီရင်မီတာပလော့တာတစ်ချောင်းကိုဒီမှာကပ်လိုက်ပါတယ်။ဒီရင်ကျွန်တော်ဒီမှာအထိုင်မှာတူးကြည့်မှာဖြစ်ပါတယ်။အတန်းကြီးပါဘူး။အတန်းကြီးပါတယ်။ဒီရင်ဒီညာဘက်အချောင်းကိုတိုင်းကြည့်မှာဖြစ်ပါတယ်။ဒါဆိုရင်နှစ်ချောင်းစလုံးအဆက်အသွယ်ရှိတဲ့ဒီအထိုင်လေးကကောင်းနေသေးတာကိုတွေ့ရပါတယ်။ဆိုရင်ဒီကလေးအိုးကိုပဲဖြုတ်ကြည့်ရမှာဖြစ်ပါတယ်။ဒီကလေးအိုးရဲ့စကူလေးတွေကိုဖြုတ်လိုက်မှာဖြစ်ပါတယ်။ဒီမှာကျိုးလေးတစ်ချောင်းချောင်းနေတာကိုတွေ့ရပါတယ်။ပြီးရင်ဒီအထိုင်လေးဒီနားမှာလောင်သွားတာကိုတွေ့ရပါတယ်။ဒီမှာလောင်ထားတာကိုတွေ့ရပါတယ်ဒီမှာ။ဒီနားမှာချောင်းနေပြီလောင်ထားတာကိုတွေ့ရပါတယ်။အဲတော့ကျွန်တော်ဒီအထိုင်လေးကိုဖြုတ်လဲမရမှာဖြစ်ပါတယ်။အဲတော့ဒီအထိုင်လေးကိုဖြုတ်လိုက်မှာဖြစ်ပါတယ်။ငါမူလေးလေးတောင်းလို့ချော်လိုက်မှာဖြစ်ပါလေ ဒီမှာဒီရလေးကလည်းပြုတ်ထွက်သွားပြီဖြစ်ပါလေဒီမှာလောင်သွားလို့ပြုတ်ထွက်သွားပြီဖြစ်ပါလေဒီမှာဒီအထိုင်လေးကဒီနားမှာလောင်သွားလာဖြစ်ပါလေအဲဒါကြောင့်ဆက်တွေ့ပြတ်တောက်ပြီးတော့ဒီရင်ွေးဦးကပါဝင်မလာရခြင်းဖြစ်ပါလေအဲဒါဒါလေးကိုဒီအထိုင်လေးကိုကျွန်တော်လဲပေးလိုက်မှာဖြစ်ပါလေဒီမှာတောင်မင်းရေနီအိုအထိုင်အစ်စ်လေးရှိပါတယ်။ဒီဟာလေးနဲ့ပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ။ဒီ
ဒီကြိုးလေးတွေကိုပြန်ပြီးတော့တတ်ဆင်ပေးမှာဖြစ်ပါတယ်ဒီရင်ဒီတချောင်းဟောင်းဒီနားမှာပြန်တက်ပြရမှာဖြစ်ပါတယ်ဒီရင်ဒီတချောင်းတော့ဒီကွန်ရဲ့ထိတ်ဆက်မှာပြန်ပြီးတော့တက်ပြရမှာဖြစ်ပါတယ်လေးချောင်းနေပါတယ်ဒီချန်နဲ့ဒီကြိုးစားတော့ဒီမှာတက်ပြရမှာဖြစ်ပါတယ်ဒီနေ့ဒီနေ့ရုံမင်းကြီးလေးတော့ဒီထဲမှာတက်ဆင်ပြရမှာဖြစ်ပါတယ်ဒီဒီအောက်ခြေဖုံးလေးကိုတမနဲ့ဦးရဲ့အထိုင်ဖုံးလေးကိုပြန်ပြီးတော့တက်ဆင်ပြရမှာဖြစ်ပါတယ်စကူလေးတွေပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ဒီရင်ကြောဒီရင်မျိုးအိုးလေးထက်ကိုရည်လေးထက်ပြီးတော့နေတက်ဆန်းကျင်မှာဖြစ်ပါတယ်ရည်လေးနည်းနည်းလေးထည့်လိုက်ပါတယ်ဒါတော့ဒီပလတ်ချိုလေးထိုးလိုက်ပါတယ်ဒီရင်မီကလိုလေးဖွင့်လိုက်ပါတယ်ဒီရင်ကျွန်တော်3မိနစ်ဦးကလိုလေးဖွင့်လိုက်မှာဖြစ်ပါတယ်ဒီမှာမီးလင်းနေတာကိုတွေ့ရမှာဖြစ်ပါတယ်။ရေစူလာမလားဆိုတာကိုတစ်ချက်လောက်စောင့်ကြည့်မှာဖြစ်ပါတယ်။ပြီးရင်ဒီခလုတ်ကအလိုလျောက်ပြန်ပြီးတော့တက်သွားမလားပိတ်သွားမလားဆိုတာကိုစောင့်ကြည့်မှာဖြစ်ပါတယ်ဒီခလုတ်လေးတက်သွားပြီဖြစ်ပါတယ်။ဒါဆိုရင်ဒီ3မိနစ်ရင်းမြို့ကိုပြုပြင်လိုက်တာအဆင်ပြေသွားပြီဖြစ်ပါတယ်။ဒါမီခလုတ်လေးပြန်ပိတ်လိုက်ပါမယ်။